가자로 이상 닌치쇼노 쇼조가 미라레루 이치니치 닌치쇼 소라가 엉나 예မှတ်ဉာဏ်တွေကမူမမှန်တော့တာပျက်စီးသွားတာပေါ့နော်အဲ့လိုမျိုးကြောင့်ဖြစ်လာတဲ့အုံနောက်မှတ်ဉာဏ်ချို့ယွင်းတဲ့ယောဂဖြစ်ပါတယ်နင်းချိရှောတို့မြန်မာတွေကကြတော့အလွယ်တကူတငယ်ပြန်သွားတယ်ဆိုပြီးတော့ဘာသာပြန်ကြတာပေါ့နော်အမှန်ကဘာလဲဆိုရင်အုံနောက်ရဲ့မှတ်ဉာဏ်တွေလှုပ်ဆောင်မှုတွေကပျက်စီးချို့ယွင်းသွားခြင်းဖြစ်ပါတယ်အဲ့လိုမျိုးပျက်စီးချို့ယွင်းသွားတဲ့အခါမှာဖြစ်ပေါ်လာတဲ့ယောဂနင်းချိရှောပေါ့နော်နင်းချိရှောလို့ခေါ်တယ်နင်းချိရှောတဲ့သမိုင်းကြောင်းတော့ရှိတယ်စမ်းစစ်ရှင်းပြန်ရှေ့မှာဆိုလို့ဒီတိုင်းပဲဆက်သွားမယ်နော်အဲ့တော့နင်းချိရှောလို့ပြောလိုက်ရင်တော့皆さんတို့တိတ်မစိမ့်ဘူးလို့ထင်ပါတယ်ရှောကြောဆိုတာကယောဂလက္ခဏာနင်းချိရှောရဲ့ယောဂလက္ခဏာ미라레루မြင်တွေ့ရတဲ့이치니치တရက်နေ့တရက်ပေါ့နော်ဟိတ်အဲ့တော့စမယ်이산와アサ이산ကတဲ့မနက်ပိုင်းမှာပေါ့နော်မနက်ပိုင်းမှာ코코와私の家ဒီနေရာကငါရဲ့အိမ်လားတဲ့ဆိုပြီးတော့သူမမှတ်မိတော့တဲ့ပုံစံမျိုးပေါ့နော်အဲ့ဒါကိုလေတစ်ချိန်တစ်ခါမဟုတ်ဘူးသူကとဆိုပြီးတော့何度も質問される様子が見られました何度も質問されるメールဒီသူ့ရဲ့အချိန်ချင်းမေးလာတဲ့ပုံစံကိုမြင်တွေ့ခဲ့ရပါတယ်တဲ့သူဒီလိုမျိုး코코와私の家ပြန်ဖြေလဲဝန်ထမ်းကဖြေပြလဲသူကထပ်ပြီးတော့မေးနေတာအဲ့လိုမျိုးယောစုအခြေအနေမြင်တွေ့ရတာပေါ့နော်အခြေအနေကိုမြင်တွေ့ခဲ့ရပါတယ်တဲ့混乱されているようでしたが混乱するဆိုတာကရှုပ်ထွေးတာရှုပ်ထွေးနေတဲ့ပုံပေါ်နေခဲ့ပေမဲ့ရှုပ်ထွေးတယ်ဆိုတာသူဒီနေရာမှာတော့အာယုံတွေရှုပ်ထွေးနေတဲ့ပုံစံပေါ့နော်ရှုပ်ထွေးနေတဲ့ပုံစံပုံပေါ်နေခဲ့ပေမဲ့職員がウィナンがゆっくりဖြည်းဖြည်းအေးအေးဆေးဆေးနဲ့セソメイしながらရှင်းပြရင်話しかけるとပြောတဲ့အခါမှာတော့そうかありがとうと落ち着かれました落ち着くဆိုတာကစိတ်ငြိမ်သည်ဆိုတဲ့အဓိပ္ပာယ်ပေါ့နော်စိတ်ကငြိမ်သွားခဲ့ပါတယ်တဲ့အဲ့တော့ဒီစာပိုက်မှာသိစေချင်တာကဘာလဲဆိုရင်လျောရှာဆန်ကကြိမ်ကြိမ်ပေါ့နော်မေးလာလေကိုကဘယ်လိုပြန်ဖြေရမလဲဆိုရင်ゆっくり説明するねအဲ့တော့သူကအချိန်ချင်းမိလာလို့ကိုကစိတ်မရှိဘဲနဲ့ထပ်ပြောမယ်ဆိုရင်သူ့ရဲ့ခုနကတော့နောက်ကြည့်နေတဲ့ရှုပ်ထွေးနေတဲ့အာယုံတွေစိတ်တွေကပို့ပြီးတော့ပို့ဆိုးသွားနိုင်တယ်နော်はいゲナとか言っためコイやサーマンの解除にも素直に応じてくださりコイဆိုတာがアウェサレーだアウェサレခြင်းサンマンဆိုတာကစေကြောတာပေါ့နော်စေကြောခြင်းစတဲ့解除ဆိုတာကsupporting ပေးတာပေါ့နော်ကူညီပေးတာပေါ့နော်ကူညီပေးရမှာလဲ素直に応じてくださり素直にဆိုတာကဖြူစင်စွာပေါ့နော်အဲ့တော့နောက်တစ်ခုကစွနာအိုနီကိုစွနာအိုပေါ့နော်စွနာအိုနရိုးသားသောဖြူစင်သောအပြစ်ကင်းစင်သောဆိုပြီးတော့လည်းထပ်ပြီးတော့သူဘာသာပြန်လို့ရတယ်အဲ့တော့သူကဒီမှာဘာမှမသိတဲ့ပုံပေါ်စွာနဲ့ပေါ့နော်ဘာမှသူမသိတဲ့အပြစ်ကင်းစင်စွာနဲ့ပေါ့နော်ယူသားစွာနဲ့အိုးကြည့်တဲ့ခုဒါစာရီခုနတုန်းကသူကဒီပေါ်မှာတော့မနက်ပိုင်းမှာတော့ရှုပ်ထွေးနေမှလားဒါပေမဲ့အဲ့လိုအခြေအနေသူပြန်ပြီးတော့စိတ်ငြိမ်သွားတယ်စိတ်ငြိမ်သွားပြီးတော့နောက်ပြန်ပြီးတော့သူနဲ့ဆက်ဆံရေးလုပ်တဲ့အခါမှာကျတော့ဆူနာအိုဆိုတဲ့အပြင်ကင်းစင်တဲ့မျက်နှာလေးဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးအပြင်ကင်းစင်တဲ့ပုံစံလေးနဲ့အိုးကြည့်တဲ့ခုဒါစာရီဆိုတော့သူကလိုက်ရောညီထွေပြန်လုပ်ပြီးတော့လုပ်ပေးတယ်ပြောချင်တာကအလိုက်တသင့်ပြန်လုပ်ပေးတယ်ပေါ့နော်
ရှုရှိဩဒါယကနာခုချောဒေရှတာရှုရှိဆိုတာကတနေ့လုံးလို့ဒီမှာတော့ပြောရမှာပေါ့နော်တနေ့လုံးမနေ့ကနေပြီးတော့ညအထိဆိုတဲ့ပုံစံမျိုးပေါ့နော်နောက်တစ်ခုကကြတော့ဘလို့အဓိပ္ပာယ်လဲထည့်ရှိအောင်မယ်ဆိုဥမာဝန်ထမ်းကသူကမနေ့ပိုင်းမှာဒီအီးဆန်နဲ့တွေ့တယ်ဆိုပါဆိုဝန်ထမ်းမပြန်ခင်အချိန်အထိအဲ့ဒီအတိုင်းတာကြားကိုလဲဝန်ထမ်းရဲ့ဘက်ကကြည့်မယ်ဆိုရင်တောက်လျှောက်ဒါမနေ့ကနေညနေအထိငါမပြန်ခင်တဲ့အချိန်ထိရှုရှိပေါ့နော်အဲ့လိုအစမှအဆုံးထိကိုသူကဘာဖြစ်သွားလဲဆိုရင်ဘာဖြစ်နေလဲဆိုရင်အိုဒါယကနာဆိုတာတိမ်မွေ့နူးညံ့သောခုချောတဲ့ရှတာခုချောဆိုတာကလေတံပေါ့နော်လေတံနဲ့ဖြစ်နေခဲ့ပါတယ်တဲ့ဖြစ်ခဲ့ပါတယ်ပေါ့နော်ဒါမနေ့ပိုင်းမှာတော့ကိုကိုကဝါတာရှင်တော်ကြီးရဲ့ဆိုပြီးတော့သူကဟိုရှင်းပိုက်ဖြစ်နေတဲ့ဖူအန်းဖြစ်နေတဲ့ပုံစံဖြစ်နေပေမဲ့ဘာဖြစ်သွားလဲဆိုရင်တော့အဲဒီသူခိုင်ကောဝင်တဲ့ကတေတေချာလေးရှင်းပြပြီးတဲ့နောက်မှာသူစိတ်ငြိမ်သွားတဲ့အတွက်ဘာဖြစ်သွားလဲအိုဒါယကနာခုချောလေးဖြစ်သွားတယ်ခုချောကအိုဒါယကနာခုချောဖြစ်တဲ့အတွက်ရှင်ပိုင်ဖြစ်တဲ့စိတ်တွေလေသံတွေကပါမနေတော့ဘူးပေါ့နော်ဟဲ့နောက်တစ်ခုကချောရှော်ကူကြီးနေပါတဲ့မနက်စာစားတဲ့အချိန်မှာကတဲ့ဟာရှိနော်မိုချိခတာကိုတူကင်မုံကင်ကြီးကို一瞬忘れてしまわれる場面がありましたが一瞬ဆိုတာတရက်တစ်ပြက်ပေါ့နော်တရက်တစ်ပြက်忘れてしまわれるမေ့သွားတဲ့ဘာမန်းကအရိမရှတာကဘာမန်းဆိုတာကပျောက်ကွက်အရာပေါ့နော်ပျောက်ကွက်လို့ပြောတာကွာဘာမန်းဆိုတဲ့အဓိပ္ပာယ်လေဒီနေရာတို့ပျောက်ကွက်တို့ပြောချင်တာပေါ့နော်အဲ့တော့ဒီမှာကျတော့လိုက်ရောညီထွေအောင်ပြောမယ်ဆိုရင်သူလျှက်တစ်ပြက်မေ့သွားတဲ့အရာအချက်ရှိခဲ့ပေမဲ့တဲ့隣の方の様子を見ながらသူ့ရဲ့ဘေးမှာရှိနေတဲ့သူရဲ့နဘေးမှာရှိတဲ့သူရဲ့ရောစုအခြေအနေပုံစံကိုမိနာဂါရာကြည့်ရနဲ့ゆっくりとဖြည်းဖြည်း食事を進められましたဒီစားတောက်ခြင်းကိုဆက်ပြီးတော့လှုပ်ဆောင်သွားပါတယ်တဲ့အဲ့တော့ဆိုလိုတာကကိုကတကယ်လို့မေ့သွားရင်တောင်မှဘလို့စားရမလဲဘလို့ကိုင်ရမလဲပေါ့နော်အဲ့လိုမေ့သွားရင်တောင်မှပတ်ဝန်းကျင်ကကိုဘေးနားမှာထိုင်တဲ့တခြားသောလီယောရှာဆန်ပေါ့နော်ဒီအီးဆိုင်ရဲ့ဘေးနားမှာထိုင်တဲ့လီယောရှာဆန်တွေကအိုဒါယကနာယောစုဖြစ်နေမယ်ဆိုပါစို့တည်ငြိမ်တဲ့အနေအထားပုံစံမျိုးတွေဖြစ်နေမယ်ဆိုရင်အဲ့ဒီအီးဆန်ရဲ့မေ့သွားတဲ့စိုးရိမ်သွားတဲ့စိတ်ကလည်းပြန်ပြီးတော့ပြေလျော့သွားနိုင်တယ်ပျောက်ကွယ်သွားနိုင်တယ်ပေါ့နော်ဒါကြောင့်မို့လို့လီယောရှာဆန်တွေကအသက်ကြီးလာတဲ့အခါမှာသူနေထိုင်တဲ့ပတ်ဝန်းကျင်ကလည်းအရေးကြီးတယ်အကယ်၍သူနေထိုင်တဲ့ပတ်ဝန်းကျင်ကနော်အီးဆန်အပြင်တခြားသောလီယောရှာဆန်တွေကတောင်းကျမ်းနေမယ်တနေ့တနေ့ပေါ့နော်ရှင်းပြလဲမရဘူးပေါ့နော်အဲ့လိုလူမျိုးတွေရှိမယ်ဆိုရင်ကောင်းနေတဲ့သူကပါမကောင်းဖြစ်သွားနိုင်တယ်အဲ့လိုအနေအထားမျိုးရှိနိုင်ပါတယ်ဒီစာပိုက်ရဆိုရင်ပေါ့နော်ဆက်ပြီးတော့တွေးလို့ရတယ်နော်နောက်တစ်ခုဆက်သွားမယ်ဂေါ်ဇန်ချူမနက်ပိုင်းနဲ့အေခါတိုစကတာနိုးထိုရေすいませんねနိုးထိုရေလက်ခုနီစန်ကာစာရဲမနေ့ပိုင်းမှာအဲခါတိုဆိုတာကဒီပုံဆွဲတဲ့ကတ်ကိုအသုံးပြုထားတဲ့ no ထိုရေးဆိုတာကအုံနောက်ကိုလေ့ကျင့်ခန်းလုပ်ပေးတဲ့လက်ခုဆိုတာ recreation ပေါ့နော် recreation ဒီပြန်လဲဖန်တီးတဲ့ဒီအရာမှာစမ်းကစားတယ် recreation မှာပါဝင်ပြီးတော့ဣဇံအရင်ကထက်ယောကုအိုခိုနာတေဣတရှုမီနောဟာနာရှိကိုအိုမိုဤဒါရှတဲ့ဒီမှာကျဣဇံအရင်ကထက်ဆိုတာထက်ကိုခဏဖြုတ်ပြီးနော်ဣဇံဆိုတာအရင်ကယောကုအိုခိုနာတေဣတအမြဲလိုဆောင်ရွက်လာခဲ့တဲ့ရှုမီနောဟာနာရှိကိုဝါဒနာပါတဲ့အကြောင်းအရာကိုဟာနာရှိဆိုတာစကားလို့လည်းပြောလို့ရတယ်အဲ့ဒီစကားရဲ့အကြောင်းအရာလို့လည်းဘာသာပြန်လို့ရတယ်思い出してတတိယပြီးတော့昔は刺繍が得意だったのよဆိုပြီးတော့အရှင်တော့ငါက刺繍ဆိုတာကပန်းထိုးတာပေါ့နော်ပန်းထိုးတာကိုငါကျွမ်းကျင်ခဲ့တယ်ဆိုပြီးတော့嬉しそうに話してくださいましたပျော်ရွှင်စွာနဲ့သူကပြောပြပေးခဲ့โอเค
ဒီလိုမျိုးစာပိုက်ကိုဖတ်ခြင်းဖြင့်ကျောင်းသားတွေကစာပိုက်ကိုဒီတိုင်းမဖတ်သွားပဲနဲ့ဘာကြောင့် तू ကဒီလိုမျိုးပြောတာလဲခါကြရင်ငါတို့ကဘလို့တွေးရမလဲဝန်ထမ်းတွေကခိုင်းကောဝန်ထမ်းဖြစ်တဲ့ကိုကမိမိကဘလို့ဆက်ပြီးတော့တွေးနိုင်ရမလဲဆိုတဲ့အတွေးခေါ်ပါခံစားရခတ်တာမို့ပေါ့နော် history ရတယ်တော့ဒါကိုကြည့်ချင်းအဖြစ်ဒီရောရှာဆန်တွေအသက်ကြီးလာပြီးမှတ်ဉာဏ်တွေမေ့တက်လာပြီးเนาะအဲ့ဒါကိုကပြန်ပြီးတော့သူတို့တွေမှတ်မိလာအောင်လှုပ်ဆောင်ပေးရနော် no today ဆိုတာကဒီအုံနောက်ကိုပြန်ပြီးတော့လေ့ကျင့်ခန်းလုပ်ပေးတာဖြစ်တဲ့သူကအမတန်အရေးကြီးပါတယ်အခုဒီစာပိုက်ထဲမှာဆိုရင်သူကပကြီးဆွဲတဲ့ပုံစံမျိုးပကြီးကတ်ကလေးကိုအသုံးပြုထားပြီးတော့ဒီအုံနောက်လေ့ကျင့်ခန်းတွေကိုလုပ်ပေးလိုက်တဲ့အခါမှာဒီရောရှာဆန်ကအမှပြန်သတိရပါတယ်နော်သတိရပါဒါဆိုရင်သူ့အနေနဲ့ဘာဖြစ်သွားမလဲသူကျွမ်းကျင်ခဲ့တဲ့အရာကိုသူနှစ်ချိုက်ခဲ့တဲ့အရာဝါသနာပါခဲ့တဲ့အရာကိုပြန်ပြောပြရတာဖြစ်တဲ့အတွက်သူကရှီယာဝါဆဲဖြစ်တာပေါ့စိတ်ချမ်းသာတာပေါ့ပျော်တာပေါ့နော်တတိထားမှာကအဲ့ဒါလိုမျိုးပြောလာရင်နားထောင်ပေးတဲ့ဝန်ထမ်းကခိုင်ကောရှော့ကွင်းဆန်ကတတိချာချာလေးအလေးနဲ့ထားပြီးနားထောင်ပေးရမယ်ပြီးတော့နားထောင်ရုံတင်မဟုတ်ဘူးအင်းဟုတ်လားဆိုတဲ့စကားတွေမဟုတ်ဘဲနဲ့ထပ်ပြီးတော့ဒီသူ့ရဲ့အမှတ်တရမှတ်မိလာတဲ့အကြောင်းအရာကိုထပ်ပြီးတော့ပိုပြောလာနိုင်အောင်စကားလေးတွေထောက်ပြီးတော့ပြောပေးရအဲ့ဒါကိုခေချောလို့ခေါ်တယ်ဘာလို့ဒီမှာတော့မပါဘူးပေါ့နော်ထားပါတော့โอเคဆက်သွားမယ်ခေါင်းငေါနိပါတဲ့ညနေပိုင်းမှာကတော့အိုနာဂျီဟာနာရှိကိုနန်းတို့ကခူရီခါရဲစာရဲမတ်တာကဒီအကြောင်းအရာတစ်ခုကိုပဲတူညီတဲ့အကြောင်းအရာကိုပဲအချိန်ချင်းနန်းတို့ကဆိုတာအချိန်ချင်းပေါ့နော်ခူရီခါရဲစုဆိုတာကထက်ခါတလဲလဲလောက်တာအချိန်ချင်းထက်ခါတလဲလဲနဲ့သူပြောနေခဲ့ပြီမဲ့ရှော့ကွင်းကဝန်ထမ်းကその度にအဲ့ဒီအခါတိုင်းမှာその度ကိုနောက်တစ်ခုခက်စင်တဲ့စကားလေးပြောရမယ်ဆိုရင်その都度လို့လည်းပြောတယ်မှတ်ထားမယ်နော်その都度လို့ပြောပါတယ်ဥပမာကအလုတ်လုပ်နေရင်းနဲ့လူတစ်ယောက်ကိုသတိပေးရမယ်အဲ့ဒါကိုကဟိုအမြဲတမ်းမပေးချင်အားနာရပါတိုးတော်လည်းသတိပေးမှဖြစ်မယ်ဆိုရင်その都度ဆိုပြီးတော့その度その都度ဆိုပြီးတော့သုံးလို့ရတယ်နော်အဲ့တော့ဝန်ထမ်းကその度にအဲ့ဒီအခါတွေတိုင်းမှာဘယ်လိုအခါတွေတိုင်းလဲဆိုရင်အဲ့လိုအကြောင်းအရာတစ်ခုကိုအချိန်ချင်းဖန်ဖန်ပြောလာတဲ့အခါတွေတိုင်းလို့ပြောချင်တယ်။ယာစာရှိကုဒါသဘောကောင်းကျင်ကျင်နာနာနဲ့ပေါ့နော်။ဟန်နိုဆူရုတို့ပြန်ပြီးတော့တုံ့ပြန်ပေးတဲ့အခါမှာအန်ရှင်းစတာဟီယိုဂျိုမီစေတေကူရာဆိုင်မတ်တာသူစိတ်အေးရတဲ့ပုံစံမျက်နှာအမှုအရာကိုသူကပြသပေးခဲ့တယ်ဆိုတော့မျက်နှာအမူအရာဖြစ်သွားပါတယ်လို့ပြောချင်တာပေါ့နော်အော်သူစိတ်အေးသွားတဲ့အမူအရာလေးဖြစ်သွားတယ်ပေါ့နော်ယူဂါတာနီはညနေပိုင်းမှာကတော့တဲ့今日もありがとう。私、ここでよかったと話され、安心して就寝されました。ဟုတ်ညနေဆောင်ရောက်လာတဲ့အခါမှာတော့ဒီနေ့လည်းပဲကျေးဇူးတင်ပါတယ်ငါဘောနော်ခိုခိုတဲ့ယောခတာအော်ဒီမှာနေလို့ယောခတာတော်ပါသေးရဲ့ဆိုတော့သူဘယ်လိုဖြစ်လဲဆိုတော့အဲ့လိုမျိုးပြောလာပြီးတော့ဗောနော်အန်ရှင်းဖြစ်သွားတာစိတ်အေးလက်အေးဖြစ်သွားတာဗောနော်သူစိတ်အေးလက်အေးဖြစ်ပြီးတော့ရှူးရှင်းစာတယ်မှာしたအဲ့ဟာဝင်သွားခဲ့ပါတယ်တဲ့ဟဲ့အဲ့တော့ဒါကတော့အီးဆန်ရဲ့နင်းချီလျှောရဲ့လက္ခဏာလေးတွေ့ရတဲ့အကြောင်းအရာပေါ့နော်နင်းချီလျှောဆိုတာခုနပြောပြထားတယ်အုံနောက်မှညံချို့ယွင်းသွားတဲ့လက္ခဏာပေါ့နော်အဲ့ဒီမှာအဲ့လိုမျိုးလက္ခဏာကဘာလဲဆိုရင်အခုလိုမျိုးစကားတစ်ခုကိုအချိန်ချင်းပါအချိန်ချင်းအခါကထပ်ဖန်တလဲထပ်ခါတလဲလဲပေါ့နော်ပြောလာတဲ့အနေအထားဖြစ်ပါတယ်အဲ့လိုမျိုးပြောလာပြီဆိုလို့ရှိရင်ကိုကဒီလိုလက္ခဏာတွေ့လာပြီဆိုလို့ရှိရင်အာဘောနော်ကိုထက်ပို့ပြီးတော့တည်တဲ့သူတွေကိုတစ်ချက်တိုင်မြင်ရမယ်ပေါ့နော်သူမိသားစုကိုအကြောင်းကြားတာတို့နော်ဒီလိုမျိုးတွေရှိနေပါတယ်အဲ့လိုရှိတာကလည်းတရက်ကိုဘယ်နှခါလောက်ပြောတယ်တစ်ဖက်ကိုဘယ်နှခါလောက်ပြောတယ်ဆိုတော့အချိန်ရတက်လေးပါမှတ်ထားရင်ကောင်းပါတယ်နော်